наше пусо, коле мати лаче. Нали бери ми мати як таченьчі ма, мам, наче омлюні масі. Таціна! Таціна тапля! Ау ми дмо ойне! ညမကတော့ကိုယ်တယောက်ဆောင်တဲ့ကိုင်တာဆိုတော့လေထပ်သူမကြရင်မြမှုမုံနေပြီးတော့ပြိတ္တတရားရှင်နေတော့ဒါလွဲသွားပြီလေဟုတ်တယ်မလားမြမှုမုံနေလို့ရှိရင်ပြိတ္တတတွေလည်းငိုတယ်ဆိုတော့ဒါမြမှုရဲ့တဘာဝတယောက်ဆောင်မှုကိုပြိတ္တလက်ခံတယ်လို့သိရတော့အရင်ကျင်းတဲ့အားရတာပေါ့ရှင်ဒါကတော့မြမှုလည်းပထမဦးဆုံးကားဆိုတော့ဟိုပါပေါ့ကိုစမ်းညံစမ်းရှိတဲ့လောက်စူးစမ်းထားတာပေါ့နော် အမေကဥဆိုတဲ့ပြိတ္တတွေအတွက်လည်းမြမကနောက်ကားတွေမှာလည်းဒီထက်ပိုပြီးစူးစမ်းသွားပါမယ်လို့အခုလိုအကြံပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်လို့ဒီတော့ကိုကဘယ်လိုပြောမလဲအားရကျင်တဲ့တာပေါ့တရားဆောင်တဲ့အားလုံးကလည်းကောင်းကြတယ်လေဒါတာလည်းအရင်တော်တယ်ဇာညောကလည်းအရင်ကောင်းတော့ဇကားဇကားလုံးကတက်ဝင်လှူချမှုတွေကပြိတ္တကိုဆက်ဆောင်နိုင်တယ်လို့ပြောနေမိပါတယ်ရှင် ဒါတော့ဒီဆ्यामလွန်ထားတာရဲ့ဝတ္ထုဆိုတော့မျိုးသမီးဇက်ကောင်တွေကပိုထက်တယ်လေပိုစွမ်းတယ်ပေါ့နော်သူတို့ကဆ्यामရဲ့ဝတ္ထုတွေမှာလည်းဒီလိုလေးပဲဆိုတော့အဲ့ဒါကိုမြမကပြပြအောင်ပေါ့နော်ကာယတာကိုပြပြအောင်စူးစမ်းပြီးတရားဆောင်ထားတာပါမျိုးသမီးတွေကများစွာအဖြစ်အချစ်ကြီးတတ်ပါတယ်ရှင်ဘာဖြစ်လဲဆိုတော့ ကိုကလည်းဒီထဲမှာကာယတာညာစွမ်းနိုင်ဆိုတဲ့ကာယတာအိမ်အောင်ရှင်မပေါ့ပတ်ဆက်ရှိတယ်ဟိုပါပေါ့ချစ်လို့ယူထားရဲဆိုတော့လေချစ်ပြီးရင်တော့လမ်းမခွဲခြင်းဦးလေနော်ဘာပဲဖြစ်ဖြစ်အမျိုးသမီးတွေကဟိုကိုယ့်ရဲ့ရည်စားကိုယ့်ရဲ့အိမ်အောင်ပဲစသဖြစ်ပေါ့နော်ဒါကိုကိုကစပြီးတော့ချစ်ပြီဆိုရင်အိမ်အောင်တစ်ခုတည်ဆောက်ပြီးပြီဆိုရင်လေဒါချစ်လို့တည်ဆောက်ခဲ့တာဖြစ်တဲ့အတွက
ယောင်တေးဥဆောင်ထားတာပေါ့ကိုကဘလို့နီးနဲ့ကိုယောက်ျားမှအနာကနေထွက်သွားတာမခံနိုင်ဘူးလေမခံနိုင်တော့သူကနီးမျိုးစုံနဲ့စူးစားတာပေါ့စူးစားတဲ့ခါကျတော့ဒီဆဲရုပ်လေးကအဲ့လိုစူးစားတာကိုဟိုတေးဥခေါ်ထားတာပေါ့အဲ့ဒါတော့ဗာခန်စားချက်မှမရှိပါဘူးဘာလို့လဲဆိုတော့ရုပ်ရှင်တွေကစနစ်တွေခစ်တွေပြောင်းနေတယ်ဆိုတော့လေအဲကိုကတော့ဇွဲရှိရှိနဲ့စောက်ဖို့ပဲလိုတာပေါ့ကိုကဝါသနာပါတာကိုဝါသနာပါတော့ဒီရုပ်ရှင်ယုံကြီးမှာကိုရဲ့ဇာတ်ကားကိုယုံသိခြင်းနဲ့အတွက်တင်ကွင်းရတဲ့အချိန်ဒီဇွဲရှိရှိနဲ့စောင့်ခဲ့တာပါရှင်အခုလိုတင်ကွင်းပေးတဲ့အတွက်လည်းမင်္ဂလာရုပ်ရှင်ယုံနဲ့ရုပ်ရှင်ယုံပိုင်ရှင်တွေအားလုံးကိုကျေးဇူးတင်ပါတယ်ရှင်အဲဒါဟိုပါလက်တွေ့ခံစားကြည့်မှသိမယ်သူကအချစ်ပေါ်မူတည်တာလေနော်အချစ်ပေါ်မူတည်တဲ့ခါကျတော့ကိုယောက်ျားကိုဘလို့ချစ်မလဲဘလို့ဂိုင်းတယ်မလဲအဲအဲ့ဒါလေးတွေကတော့ဖြစ်လာတဲ့ပုံမှန်မူတည်ပြီးတော့စဉ်းစားသွားရမှာပါဟောအချစ်ကလားအပြင်မှာလည်းရန်ချစ်တတ်ပါတယ်ဒါပေမဲ့အခုတော့ရည်စားမရှိဘူးရှိရင်လာရင်တော့ဒီဇက်ကောင်တွေအလိုမျိုးရန်မချုပ်ချယ်တော့ပါဘူးတို့မြန်မှုကလေပြင်မှာဆိုလို့ရှိရင်တော့ခွန်းတားလေးတွေခွန်းတော့လိုက်ရောနိုင်တာလေးတွေလိုက်ရောပြီးတော့ဟောပေါ်တော့ညှိနိုင်ရမှာပေါ့ဒီလိုယူတော့ရန်ချုပ်ချယ်ရင်လွတ်သွားမယ်ထင်တယ်နော်ညီမတို့ဘယ်လိုထင်တော့အော်ဇလန်မြမကကိုင်းရမယ်ဆိုတော့ဟိုဒါရိုက်တာဦးမီဘောကကန်လန့်ခဲ့တာလေအဲ့နဲ့ဦးမီဘောကနေပြီးတော့ဇလန်လေးကိုလာပေးတာပေါ့ပေးပြီးတော့ဖက်ကြည့်တော့အဆင်ပြေတာနဲ့မြမတို့ဆက်မလုံထားသားစီအောင်ဝယ်ပြီးတော့ရိုက်ဖြစ်သွားတာပါမြမကတော့ကိုယ်တရုတ်ဆောင်တဲ့ဂိုင်တာဆိုတော့လေထပ်သူမကြရင်မြမှုငုံနေပြီးတော့ပြိတ္တတရားရည်နေတော့ဒါလွဲသွားပြီလေဟုတ်တယ်မလားမြမှုငုံနေလို့ရှိရင်ပြိတ္တတွေလည်းငိုတယ်ဆိုတော့ဒါမြမှုရဲ့တဘာဝတိရုပ်ဆောင်မှုကိုပြိတ္တလက်ခံတယ်လို့သိရတော့အရင်ကျင့်တဲ့အားရတာပေါ့ရှင်ဒါကတော့မြမှုလည်းပထမဦးဆုံးကားဆိုတော့ဟိုပါကိုစန်းညာစန်းရှိတဲ့လောက်စူးစမ်းထားတာပေါ့နော်အားမရဘူးဆိုတဲ့ပြိတ္တတွေအတွက်လည်းမြမှုကနောက်ကားတွေမှာလည်းဒီထက်ပိုပြီးစူးစမ်းသွားပါမယ်လို့အခုလိုအကြံပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်လို့နာမည်ကြီးတာရတာဆိုတော့ကားကြည့်လိုက်တာနဲ့သိရလေဘလောက်ကိုစီးပိုင်ပြီးတော့အတားလေးပေါ်ဘလောက်ခိုင်းထားတယ်ဆိုတော့တွေ့တယ်မလားအဲ့ဒါဥပီးပါပါပဲရှင်အခုလိုစီးမြောက်တော့ဖို့မြမှုရဲ့တခွေသားလုံးပေါ့နော်ပါဝင်တဲ့တရုတ်ဆောင်တွေအားလုံးကလည်းစူးစမ်းထားကြပါတယ်စီးမြောက်ဖို့လည်းဟိုပါပေါ့နော်ပြိတ္တတွေကကားကြည့်ပြီးတော့ထပ်ပြီးတော့စီးမြောက်ပေးပါအောင်လို့ဇလန်းလေးကလည်းရမ်းကောင်းပါတယ်လို့ပြီးတော့ဒီဇဝင်တချင်းလေးဆိုလည်းဟိုတေးရေကိုညီမင်းခံရေးပေးထားတာပေါ့နော်တေးရေဟိုတေးဆိုအောင်ခင်းဆွဆွနိုင်မို့ဇဝင်တေးလေးကလည်းတေးချာ
ဟိုဟာပေါ်ဒီဟိုဟာတေးရဆရာကိုလေဇလန်းလေးပြောပြပြီးတော့တိတ်ချရေးခိုင်းခဲ့တာပါအဲ့ဒါကြောင့်ဟိုထိမိတယ်ပေါ့ပို့ပြီးတော့လေအမြမှုရဲ့အများရုပ်ရှင်ထုတ်လို့ရရနေပြီးတော့ဒီလိုမျိုးတချင်းတွေတူလဲစိတ်ဝင်စားတဲ့အတွက်တချင်းတင်းဆောင်လေးတွေကိုလည်းတည်တံ့ရေးပြီးတော့ထုတ်လုပ်သွားမှာပါရှင်ဟောအဲ့ဒါခစ်ပြောင်းသွားတာလေခစ်ကမတူတော့ဘူးလေအဲ့ကားထဲမှာဆိုပါဖောင်ဖောင်လေးလေဟုတ်တယ်မလားအခုပါတက်တယ်လေးဖြစ်သွားပြီလေအဲအဲ့ဒါကလည်းခစ်ပြောင်းသွားတော့သူကလည်းဟိုပေါ့ခစ်နဲ့လိုက်ရောညီတွေပြင်ဆင်ချဲ့သားလာတာပေါ့ဟောဒါဇလန်းပေါ်မူတည်ပြီးပဲရွေးချယ်သွားမှာပါရှင်မတရားရတကားလုံးပါပဲဥပမာမရမချင်းစိတ်ကြိုက်မချင်းဟိုမလွတ်ဘူးပေါ့နော်နောက်ဘူးကြောင့်လည်းမျက်ရည်တွေဆိုလည်းလုံးဝအစ်စ်ပဲမရမချင်းကိုစောင့်ပြီးတော့ရိုက်ပါတယ်ရှင်ဒါဒိုင်တာတော့ဒိုင်တာအပိုင်းနဲ့မရမချင်းစိတ်ကြိုက်မရမချင်းမလွတ်ဘူးပေါ့နော်ဟိုတရုတ်ဆောင်ပိုင်းကလည်းငါဒါဟိုကိုကလည်းတရုတ်ဆောင်ဝါသနာပါတဲ့အတွက်ငါဒါဟိုကောင်းအောင်လုပ်မယ်ဆိုတဲ့စိတ်ကိုနှစ်ထားတဲ့အတွက်မပြီးမပြင်းမဖြစ်ဘူးပေါ့နော်အားကြောင့်မလို့ပြပြောင်းတေးဆောင်ထားပါတယ်အားလုံးကညီညီမျှမျှနဲ့ဟိုပါပေါ့တိုင်တိုင်မင်မင်နဲ့လုပ်ထားတဲ့အတွက်အားလုံးကောင်းပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်ရှင်